ဟုတ်ရင်ကျွန်တော်တို့ကောင်းမွန်တဲ့ Facebook ကြော်ညာတစ်ခု AD တစ်ခုဖြစ်ဖို့အတွက်ကျွန်တော်တို့ရေးမယ်ဆိုရင်ကျွန်တော်တို့နီလန်ကောင်းလေးတွေကျွန်တော်တို့ Facebook ကိုယ်တိုင်စုထားတဲ့ဟာလေးရှိတယ်အဲ့ဒါလေးကျွန်တော်ပြန်မျှဝေပြီးမယ်ပေါ့နော်အဲ့တော့ဘာလို့လဲဆိုတော့ပထမဆုံးအနေနဲ့ကိုကြီးတဲ့စာနဲ့ကိုကြီးတဲ့ပုံဟာဆက်ဆက်မှုတော့ရှိနေရပဲအားလုံးကကျွန်တော်တို့ကျင်တဲ့ story telling ကိုပြောနေတာမျိုးဖြစ်နေရမှာပေါ့နော်တစ်ခုကကျွန်တော်တို့ဒီ AD set level မှာ campaign objective ကနေ AD set level မှာမတူညီတဲ့ပြဿနာတွေအတွက်မတူညီတဲ့ AD ဟိုဟာကြော်ညာတွေကိုကျွန်တော်တို့ကဖန်တီးရမှာပေါ့နော်ဟိုသဘောတည်းဟိုအုပ်စုလည်းဒီ time ဒီအုပ်စုလည်းဒီ time အဲ့လိုမျိုးမလုပ်ရအောင်ပေါ့နော်မတူအောင်ဖန်တီးရမယ်အဲ့တော့ကိုယ့်ရဲ့ audience ကိုပြောတဲ့အခါမှာနှစ်လိုပဲဆိုလို့ဥပမာကလူငယ်တွေကိုရည်စူးတဲ့ product ကိုရောင်းနေတဲ့အချိန်မှာတွားပြီးတော့လူကြီးဆန်လူကြီးမင်းတွေစကလုံးတွေဟာဒါအကြီးအဲဘယ်လိုကိုယ်နဲ့ရင်ပချင်းမနီးကတ်တဲ့စကလုံးတွေတော့အာအဲ့လိုမျိုးတွေမတုံမဲနဲ့ပေါ့နော်အဲဒါကြောင့်ရင်းနေနေခင်ခင်မင်းစကလုံးတွေတော့တွားရမယ်နောက်ပြီးတော့ကို post တစ်ချောင်းကိုပြောတဲ့စကလုံးက video recorder ကြီးပဲဖြစ်ရမယ်ကိုပြောကြတဲ့စကားတော့ထက်ခါပြောနေရမှာဒီပုံမှန်လည်းဒီလိုလေးပြောနောက်ပုံမှန်လည်းလိုလေးပြောလို့အမြဲတမ်းပြောနေရင်ကိုယ့်ရဲ့အရေးသားလေးကိုတို့ကမှတ်မိလာပြီးတော့ကိုယ့်ရဲ့အဝါကို recognize ဖြစ်လာမယ်ပေါ့နော် recognize ဖြစ်လာမယ်နောက်တစ်ခုကတူရမယ်ပေါ့နော်အခုချိန်မှာကျွန်တော်တို့က Facebook post ကို new page ကိုပို့နေတယ်ဆိုတော့အများကြီး post တွေကိုကြည့်နေတာကိုကတို့နဲ့ကိုပြီးကျင်တဲ့ message ကိုအမြဲတမ်းပေးနေမှာမောရင်တို့ကဖတ်ပြမှာမဟုတ်ဘူးပေါ့နော်အဲ့တော့ call to action လေးတစ်ခါထည့်ပေးရမယ်ဟိုမှာဒီ post ကိုဖတ်ပြီးတော့ဈေးဝယ်စီကျင်တဲ့ short noun ပေါ့website ကိုလာပြီးတော့ sign up လုပ်ခြင်းတဲ့ lambda အဲ့လို button လေးတွေတို့ကအဲတိချာထည့်ပေးရမောရင်ဖတ်ပြီးတော့သူကတော့ဝယ်ခြင်းနေဒါပေမဲ့ communicate လို့ဖို့ကချက်ချင်းလို့ဖို့တွန်းအားမပေးသလိုဖြစ်နေတယ်ပေါ့နော်တွန်းအားမပေးသလိုဖြစ်နေတယ်အဲများသောအားဖြင့် Facebook မှာ Messenger နဲ့သွားမယ်ဆိုရင်တော့ message ဆိုတဲ့ button တော့ပါတာပေါ့နော်ဒါပေမဲ့တော့ shop now တို့ lambda တို့ sign up တို့အဲ့လိုမျိုးကိုယ့်ရဲ့ website ကိုညွှန်းခြင်းတဲ့နေရာကိုလည်းအတိအကျရအောင်တော့လှမ်းပြီးတော့ခေါ်ထည့်ရတယ်ပေါ့နော်အခုကတော့ mention price ဈေးနှုန်းလေးတွေဖော်ပြပေးတာဈေးနှုန်းလေးဖော်ပြပေးခြင်းအားဖြင့်အဲဒီဝယ်တဲ့သူပို့ပြီးတော့ဝယ်ခြင်းဈေးပေါက်စေပေါ့နော် motivate ဖြစ်စေတယ်ပေါ့နော်နောက်ပြီးတော့ time frame နဲ့ပါရမယ်အမဒီ post ကိုဘယ်ချိန်မှာဘယ်နေ့နောက်ဆိုဒီနေ့ပါ today တို့ now တို့ဒီဒီပတ်ထဲပါ this week တို့အဲ့လိုမျိုးပေါ့နော် urgent ဖြစ်အောင်ပေါ့ဟာဒါအခုချက်ချင်းဝယ်မှရတော့မယ်ဆိုတဲ့ဟာမျိုးတို့စိတ်ထဲကိုဝင်သွားအောင်တို့ ice cream လေးဖြစ်လေးတွေသုံးပေးအောင်ပေါ့နော် time indication လေးပါပါရမယ်ပေါ့နော်ပါရမယ် okay အဲ့တော့အခုလိုမျိုးပြောတဲ့အချက်လေးတွေကိုထည့်ပြီးတော့ကိုယ့်ရဲ့ Facebook ADS မှာအသုံးထည့်သုံးမယ်ဆိုရင်တို့ကတကယ်ကိုအောင်မြင်တဲ့ Facebook ADS တွေဖြစ်လာလိမ့်မယ်။ Okay နော်